แกอารมณ์แบบมึงล่ะวะแกกูจะนอบ่าวว่า knowledge sharing ลบไปมั้ยสรว่าจนเราดีกองนี้เนเน่จี้อ่ะนะดีมาก็อกูเห็นเนี่ยได้อะไดอ่ะบาไปได้เลยสร2 unit เนาะ2 unit ซีได้เนาะ square list ตัวกูซีมั้ยแล้วก็ตู้เยอะกว่าเวเลยโหดมาป่ะเนาะมาที่ center to center ก็3กว่าเลยดีเบ้หาแล้วสรจนเราอ่ะ3กว่าเลยแล้วก็ center to center ดีกองอ่ะบาเลย4กว่าเนาะဒါကတော့ကျွန်တော် dimension ကဘယ်လိုပဲတက်တက်ပါနောက်တစ်ခါ center to center မပြလဲရတယ်လေဘယ်ဘက်အစွန်ဆုံးကနေပြီးတော့ဒီကောင်လဲ3ဒါဆိုချင်းနေတယ်လေဘယ်ဘက်အစွန်သူဘယ်ဘက်အစွန်ဆုံးကလဲ3ကောက်တယ်ဒီဘက်ကလဲ3ကောက်တယ်နောက်တစ်ခါဒီဘက်ကလဲ4ကောက်တယ်ဒါကတော့ကျွန်တော်တို့ dimension ကိုဘယ်လိုပဲထိုးထိုးပါเนาะအဲ့တော့2 unit ရှိတဲ့ square လေးမှာဒါ sun တနည်းအားဖြင့်တစ်ခုနဲ့တစ်ခုအကွာဝေးက3 3กว่าပြီးတော့သူတို့ရဲ့ဂျားတွေကအကွာဝေးတွေကတစ်ခုက1တစ်ခုက1နောက်တစ်ခုက2ကဲအဲ့လာကိုကျွန်တော်တို့ကဘယ်လို copy ကူးကြမလဲပေါ့နော်အဲ့ဒါဆိုကျွန်တော်တို့ကဒီကောင်လေးကိုကျွန်တော်အောက်ကိုတကယ်နမူနာ copy command နဲ့အောက်ကိုကူးချလိုက်မယ်နော်ဒါ state ကတော့ဆရာတို့ကတော့ကျွန်တော်တို့ကဘာလို့ရမလဲဆိုရင် auto on ထားပြီးတော့နော်အောက်ကိုတော့ကူးချပေးပါနော်ရတယ်ကဲအဲ့မှာကျွန်တော်ဘာလို့မလဲဆိုဒီကောင်ကို copy ကူးမယ်လေလွယ်လွယ်လေးပဲလေကဲဒီကောင်အောက်ကအာကိုအပေါ်တိုင်းဖြစ်လို့ရှိရင်ကျွန်တော်တို့က copy command ပေါ့ modify panel ထဲမှာ copy command ရှိတယ်လို့ keyboard shortcut ကနေပြီးတော့ co enter လိုက်ရနော်ဒါတည်ပြီးသားပဲနော် co enter ပြီးလို့ရှိရင်ကျွန်တော် select လုပ်မှာပေါ့နော် select လုပ်မယ်ပြီးရင်ဘာလုပ်မလဲ enter ခေါက်မယ်နော်ဒါ copy command တော့ကျွန်တော်အများကြီးမပြောတော့ပါဘူးနောက်တစ်ခါသူ့ရဲ့ copy mode ကသူ့ရဲ့ default က multiple ဖြစ်နေမယ်ဆိုတော့ကျွန်တော်တို့ကအများကြီး copy ပေါ်လို့ရအောင်နော်အဲဆိုကျွန်တော်က base point ကို click နှိပ်မယ်ပြီးရင် direction ပြရေးတာပြဒါရှင်ပြတဲ့အခါကျကျွန်တော်တို့ကဒီမှာရိုက်ထည့်ရမှာကအဲ့လားဘယ်လောက်ရိုက်ထည့်ရမလဲအဲ့လားလေးသတိထားနော်အဲ့ဒါကျွန်တော်တို့ကချင်းတည်တယ်ဟိုမှာဘယ်လောက်လဲ center to center က3ဆိုတော့ကျွန်တော်တို့ဘာပဲရိုက်ထည့်မှာပဲ3ပဲရိုက်ထည့်မှာပေါ့ဟုတ်တယ်မလား enter လေး okay เนาะရတယ်ဒါပေမဲ့နောက်တစ်ခုကျတော့3ရိုက်လို့မရတော့ဘူး copy command ဒီเนาะကျွန်တော်တို့ autocad ရဲ့ copy command ဒီ base ကပဲဆက်သွားရဲဆိုတဲ့အကြောင်းကြောင့်မလို့နောက်ထပ်3ဆိုတော့ကျွန်တော်တို့ကဘာလဲအဲ့3နဲ့နောက်ထပ် 3 ဆိုတော့နှစ်ခု 3 နှစ်ခုပေါင်းအောင်အာ6ကိုရရအောင်အာ3ထားနော်6ကိုရရအောင်နောက်တစ်ခါထပ်သွားတယ်နောက်တစ်ခါဘယ်လိုထပ်သွားလဲနောက်ထပ် 4 ကိုထပ်သွားတယ်ဆိုတဲ့အခါကျတော့ 3 4 4လို့ပေါင်းအောင်အဲ့ဒါဆိုရင်ကျွန်တော်တို့ကဘယ်လောက်ရရမလဲဆိုရင် 10 ဖြစ်ရမှာနော် okay ရအောင်အဲ့လားပါမှတ်ပါနော်ဒါကကျွန်တော်တို့ copy နဲ့သွားပြီးတော့ multiple နော် multiple ဆိုတော့သူက copy ရမုတ်က multiple ဖြစ်နေတယ်ဆိုတော့ dot shop ကျွန်တော်တို့သွားလို့ရတယ်တခုတော့3ထားပါဘယ်ရပဲထားလဲ base ကနေထပ်ပါနော်ထပ်ပြီးတော့မရှိတော့ဘူးဆိုတော့ enter နဲ့လည်းရအောင်မယ်နော်ကဲဟုတ်ပြီဒါကကျွန်တော်တို့ကဒါပုံမှန်လုပ်နေကြ copy နဲ့နော်เนาะတနည်းအားဖြင့် mode က multiple mode နဲ့ copy ကူးတာနော်ဒီကကြတော့နောက်တစ်မျိုးလုပ်ပြပါမယ်နော် click နှိပ်မယ်ဒီကောင်အောက်ကိုထပ်သွားတော့ပေါ်တိုင်းပဲတော့မှာနော်နော် okay ရပြီကဲဒီကကြတော့ပုံစံတစ်မျိုးနဲ့သွားမယ်ဟောကျွန်တော်တို့ခေါင်းစဉ်ကကြည့်ပါ from command လို့ခေါ်တယ် objects နဲ့မှာရှိတဲ့ from command အဲ့လားလေးကဘလိုလေးလဲကဲလွယ်လွယ်လေးပါပဲကျွန်တော်တို့ copy command လုပ်မယ်co enter select လုပ်မယ် enter base point ကဲ base point ကတော့ကျွန်တော်တို့ဒီရပဲသွားလိုက်တော့เนาะဒီကကျတော့ဒီရနေသွားမှာဘာလို့ဒီရသွားမှာဆိုကျွန်တော်ကဒီမှာသွားလိုက်ပြီเนาะကြည့်နော်ဒီလိုသွားလိုက်ပြီ click နှိပ်ချလိုက်เนาะဒါ base point ရတယ်က click နှိပ်ချလိုက်ပြီးရင်ခုနလိုမျိုးပဲဒီရနေကျွန်တော်တို့ခုနလိုမျိုး3မရိုက်တော့ဘူးနောက်တနည်းပြပေးမယ်เนาะဘာလို့ဆိုတော့သူကဒီဂျားထဲမှာလေဂျားထဲမှာ1လို့ကွာတယ်ဆိုတော့ကျွန်တော်ကဒီမှာ keyboard ကနေ shift key ကိုเนาะဖိတာpress လို့ဒါပြီးရင်ကျွန်တော်တို့ mouse က right click ကိုနှိပ်လိုက်အဲ့လားဒီတနည်းအားဖြင့် objects နဲ့မှာရှိတဲ့ command တခုပဲအဲ့ဒီမှာဒီမှာတွေ့လား from ဆိုတာရှိရနော်အရင်မှတ်တယ်နော်ဒီမှာအဲ့ကောင်လေးကို click နှိပ်လိုက် click နှိပ်ရသူပြောပြီလေမင်းဘာလဲ from base ကဘယ်ကောင်လဲဒီကောင်ပေါ့တွေ့လားဒီကောင်လေးတော့ auto mode တော့ on ထားပြီနော်ကျွန်တော် straight တွက်ချင်လို့ပြီးလို့ရှိရင် click နှိပ်ပြီးတော့ဒီဘက်ကပြဘယ်လောက်လဲလို့လားသူတို့နှစ်ခုရဲ့ကြားအကွာဝေးရ1လीအန်တာပဲပေါ့ဒါပဲပေါ့တွေ့လားထပ်လို့ခြင်းနဲ့ဘာလို့မလဲ shift เนาะ keyboard က shift ကိုနှိပ်ထားပြီးလို့ချင်းဖိထားပါเนาะเนาะ keyboard ကနေ shift ကိုဖိထားပြီးရင် right click နှိပ်မယ်ပြီးလို့ချင်း from ပဲလုပ်မယ်ဩအရင်လွယ်ပါပြီ click နှိပ်မယ်ဒီဘက်ကနေ1กว่าပါဗော enter ထပ်သွားမယ် shift right click ဘာလို့ရမှာလဲ from ပဲပြီးလို့ချင်းဒီကနေစမယ်เนาะသူ့ကိုဒီမှာကြည့်ပါ from base point ဒါဖြစ်သွားပြီ click ဒီဘက်ကိုဘာလဲ2လို့ပြင်မယ်ထားပါပဲထပ်လို့ရမှာရှင် enter နှိပ်လိုက်တော့ဟုတ်လားအတူတူပဲเนาะcommand တွေကကိုချက်တူလိုလိုရနော်ဒါပေမဲ့ဒီမှာကအဲ့ဒီ function လေးပြောချင်တာဗာလဲဆိုရင် shift right click နဲ့ objects နဲ့ကဲဒဲမှာပဲတနည်းအားဖြင့်ဒီအပေါ်ကဟာတွေကကျွန်တော်တို့တခုတော့ရှိရနော်ဒီ object set setting ထဲမှာတော့
ม่ใช่ว่าวูเพราะเดี๋ยวนี้เดี๋ยวมาไล่จีนฟรอสต์ได้ก็มาดีแล้วมันไม่ใช่วูถ้าพี่แม่ชิปไรคลีนเนี่ยเดี๋ยวมามีเนี่ยแต่เนี่ยพี่แต่เนี่ยพี่ออบเจกต์เนี่ยนอกจากมีตัวหน้าวันนั้นนอกจากเอดิชันเนี่ยเนาะเอดิชันเนี่ยก็มาเลยก็ไอ้ฟรอนดีเนี่ยบาลูด้าเลยก็ไปกูบีก็บาลูด้าเลยแต่เนี่ยพี่ก็ไปก็แม่นอกจากคู่เว้ยถ้าพี่แม่บาลูด้าเลยฟรอนสูร์เนี่ยก็มาเลยเนี่ยตรงเลยนะอะไรอย่างเราคู่วังกูเนี่ยสิลูกตรงดูจ้าวนะแกอารมณ์เนี่ยปุ๊ดตาอยากจะมาดูเทมาร์เลยอารมณ์ก็ชิสุเทมาร์